ပြည်သက်များလုံးမင်းမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့စီချမ်းပုံအုပ်ဖွဲ့လေးကွဲသွားပြီးတဲ့နောက်အရင်လိုခက်ခဲပေါင်းများစွာနဲ့ကြုံတွေ့နေရတဲ့ဂျန်တော်လေးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရက်ကင်တဲ့ဂျန်တော်လေးကတော့စကားအမြန်ပြောရကနေပြည်သက်တွေစတင်တည်ထားမိလာခဲ့ပြီးမိခင်ဖြစ်သူဆုံးမသွားတဲ့နောက်ပြည်သက်တွေရဲ့ကယူနာလေးကိုပါရရှိခဲ့တာဖြစ်ပါတယ်မိခင်ဖြစ်သူဆုံးမသွားပြီးတဲ့နောက်မှာမောင်နှမတွေအများကြီးရှိတဲ့ဂျန်တော်တို့မိသားစုဟာခက်ခဲပေါင်းများစွာနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။ဂျန်တော်လေးဟာတရက်ကင်ရောက်တဲ့အလုံနဲ့မိသားစုတာဝန်တွေကိုတက်နိုင်သလားဝန်ထမ်းနေခဲ့တာလည်းဖြစ်ပါတယ်။နောက်ပိုင်းမှာတော့အလူရှင်ရဲ့ကူညီမှုတွေနဲ့အတူတရုတ်ဆောင်စီသူပလက်ဂျန်နဲ့တွဲမိခဲ့ကဂျော်ညာတွေနဲ့လိုက်ဆေးရောက်ချမှုတွေကိုပြုလုပ်လာခဲ့တာဖြစ်ပါတယ်။စကားပြောမြန်တဲ့ဇန်တော်ရဲ့အမူအရာလေးတွေနဲ့အတူချစ်စရာလဲကောင်းသလိုတနာခိယူနာတက်စရာလဲကောင်းတဲ့ဇန်တော်လေးကိုပြည်သက်တွေအားလုံးကတခဲနဲ့အားပေးခဲ့ကြတာဖြစ်ပါတယ်။အခုလက်ရှိမှာတော့ဇန်တော်လေးဟာတရုတ်ဆောင်စီသူပလက်ဂျွန်နဲ့ဖွဲ့စည်းထားတဲ့စီချမ်းပုံဆိုတဲ့အဖွဲ့လေးကွဲကွာသွားခဲ့တာဖြစ်ပြီးလက်ရှိမှာတော့ခက်ခဲတွေရင်ဆိုင်နေရတယ်လို့ဤဆက်သူတဦးထံမှသိရှိရပါတယ်။တခါတလေကျတော့လူတွေရဲ့တနာပါတယ်ဆိုတဲ့စိတ်ဟာအစိတ်အတောက်တွေပါပဲ။သူဟာသူလောကဒဏ်ရဲ့အထူအထောင်အရင်နဲ့နေသားကြနေတဲ့ကလေးတယောက်ကိုအတင်းတွေကူညီအတွင်းနေအိမ်တွေငှားပေးကြတယ်။အခုကျတော့သူထပ်ပို့ပြီးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာပေါ်လာပြန်တော့ဂျန်တော်လေးကနေပွားလေးဖြစ်ပြီးပြေးကြပြန်ပြီ။လှုပ်ရှားချနေနေကြတဲ့သူကသူ့အလုပ်သူ့လုံးမှာပဲ။ကလေးကမတိတဲ့ရင်ကလေးမိဘတွေကတိတဲ့ရမယ်။ငွေပုံပေးလဲငွေကိုခိုင်းမစားတက်လို့ပြန်မွေးသွားတဲ့သူတွေမှတပုံကြီးပဲ။ငွေရလာတော့မှတင်းချော်ပေးရတဲ့အိမ်ကိုငှားနေတယ်။လူအမြင်ကက်စီမဲ့စကားတွေပြောတယ်။ငကိုကလေးကမှအတန်းပညာကနဲ့မိအုပ်လျက်ဖအုပ်လျက်မကြည့်ရလို့ဒုတ်ထိုးဥပောက်ပြောတတ်တဲ့ဇယိုက်ကပို့ဆိုပြီးလူမုန်းစရာတွေဖြစ်လာရတယ်။လူတွေကရောဘလောက်တနာပြီးဘလောက်ကူညီကြမှာလဲလဲ။အခုဆိုရင်တရုတ်ပါဆောင်တက်လာပြီ။မထွက်တဲ့မျက်ရည်ကိုတုတ်တုတ်ပြီးဖြေတက်လာပြီ။တကယ်ကြဘာမှဖြစ်မသွားပါဘူးတွဲရိုက်တဲ့လူတွေကသာစေတနာရှင်ပွဲခံယူပြီးနာမည်ရအောင်လုပ်သွားတာပါဂျန်တော်လေးအခုဆိုရင်ပြန်ပြီးချက်တဲသွားတာပါပဲအတုံးချခံလူသားတွေပေါ့ဂျန်တော်လေးလူတွေပေးတဲ့ဒုက္ခတွေမှာကူးခတ်နေရအောင်မယ်ဆိုပြီးပြောကြားလာခဲ့တာပဲဖြစ်ပါတယ်